ကချင်ပြည်နယ်မြေကြီးနာမျိုးအခြေဆိုင်ကချင်ပြည်နယ်ဒီမိုကရေစီပါတီဥက္ကဋ်ဒေါက်တာမနန်တူးဂျာဟာအခုလာမရွေးကောက်ပွဲမှာကချင်ပြည်နယ်မဲဆန္ဒနယ်အတော်များများမှာဝင်ရောက်ရှင်းပြမှာဖြစ်ပါတယ်ရွေးကောက်ပွဲအချိန်တွင်ဆန်းစုကြခီးစဉ်စားရတဲ့ပတ်သက်ပြီးဒေါက်တာမနန်တူးဂျာကိုမြေကြီးနာမျိုးကသူ့ရဲ့နေမှာမနေ့ကအော်တိုဘာလ10ရက်နေ့မှာကျွန်တော် RFA ဝိုင်းတော်အုတ်ခမအောင်သို့တွစ်ဆုံမေးမြန်းထားပါတယ်ခင်ဗျဟုတ်ကဲ့ဆရာအခုတော့မနေ့က အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်အမြကြီးနာကိုလာပြီးတရားဟောပြောမလို့ဆိုပါရဲအခုဆရာပြောတဲ့နည်းဆက်ဆက်နေတော့ဒေါအောင်ဆန်းစုကြည်ရဲ့ခီးစဉ်ကိုဆရာပဲလို့တုံ့တက်မလဲခင်ဗျကျွန်တော်ကတော့စောင့်ကြည့်မယ်အခုဒီကျွန်တော်ကျွန်တော်အမြင်ကတော့ကျွန်တော်ကတော့သူ့မလာနိုင်လို့ပြောလို့မရဘူးလေဒါဒီမိုကရေစီခေတ်ရောက်နေပြီဆဲ့ခါကျသူ့ပါတီခိစားသူတို့ကတော့လုံးစရာရှိတာလုံးမှာပဲဒါပေမဲ့သူ့ရဲ့လာပုံလာနည်းကိုကျွန်တော်စောင့်ကြည့်မယ်

လူပုံကိုတူတူတယောက်เนี่ยလက်ရှိအမြုတ္တ30%အဖွဲကြွေးកောင်းဆောင်တူဦးနေနေဖြစ်ပြီအတခြားအဒေါ်အောင်ဆန်းစုကြည်ဒေါ်ပေါ်ကျော်အောင်ဆန်းတမီဒေါ်အောင်ဆန်းစုကြည်ဖြစ်ပေါ့လေအဲ့တော့အခုလာမဲ့ခီးစဉ်ကိုဖဲထားပြီးရင်ဒေါ်အောင်ဆန်းစုကြည်ပေါ့ဆရာဘယ်လိုမြင်ပါတယ်ခင်ဗျာ တော်ဆန်းစုကြည်အရော်ဒါတင်ပေါ်ကြောကြတဲ့နိုင်ငံရေးကောင်းဆောင်တယောက်ပေါ့ဗျာနော်အဲ့တော့နိုင်ငံတကာလည်းအစ်မပြုတ်ခံရတယ်ပြည်တွင်းမှာလည်းဒါလိုချိန်များတယ်ပေါ့ကျွန်တော်လည်းတော်ဆန်းစုကြည်ပုံမှာတော့ဒါအပြုတ်သဘောဆောင်ပါတယ်ကျွန်တော်

လည်းလာ보도록လိုကောင်းလို link လေလို့တော့ကျွန်တော်သုံးတတ်ပြီတည်းလေဒါမှပဲဒါတိုင်းသာနဲ့ဆက်ဆံတဲ့နေရာမှာပိုပြီးတော့မှပြည့်ပြည့်မှုရှိမယ်ဒါသူကကောင်းဆောင်သူရနဲ့ကျွန်တော်တည့်မှပြုတ်ပါတယ်အခုကျွန်တော်ငင်းညာရေးအကြောင်းပြောနေကြတာပေါ့နော်အဲ့တော့လူမြန်မာပြည်သူကြီးအလောင်းရလဲဒီတိုင်းသာတောင်နိုင်အဖွဲကြီးတွေနဲ့အစိုးရကငင်းညာရေးမြန်မာပြည်ငင်းညာရေးမြင်ကြနေကြတာပေါ့လက်ရှိလက်ရှိအစိုးရနဲ့ဒီတိုင်းသာလက်ထက်အဖွဲတွေကြဆွေးနွေးပွဲရဲ့လက်ရှိအခြေအနေကိုဆရာဘယ်လိုသုံးတတ်လဲခင်ဗျာ ကျွန်တော်ကတော့လက်ရှိအခြေအနေတုံ့တက်ကြည့်မယ်လို့ရှိရင်တော့အင်းတင်းအင်းကဆော့ပီပီအင်းတည့်တဲ့ဘရောမှာဒါဝန်ဝန်နေကြဘူးလေဒုတို့တဲ့အချိန်မှာအตาကိုဖြူဖြက်လိုက်အဲမဲ့ပုံစာမျိုးတွေးတွေးပြရလို့ကျွန်တော်စိတ်မကောင်းဖြစ်မိတယ်ဒါကပါကိုအခြေအဲဒီအချောင်းအချောင်းရအချောင်းတရားကိုကြည့်မယ်ဆိုတဲ့ခါကျတော့အချင်းချင်းအဆွေကကိုယ်စလေများနဲ့

哎，对对，啊，反正这、这那个，反正这阿龙把我们耶稣啊，这都爱嘛，嘛把这奥扎斯阿贝噶，嘛把这人呢，那么塞路、塞贝斯尼多布，唱他这呢，反正呢，反正东反正西的，哎，然后等阿贝噶罗达阿龙就把这，这和尚多阿金的，哎，这这。 အဲအရာရ no no like you ောဒ you ါညတိ <Toby> ုင်းယူလို့ရနိုင်တယ်လို့ကျွန်တော်ယူဆတယ်လေအဲဒါလေးကတော့ဒါနှစ်ဖက်အဲဒီစစ်ချက်တဘောသားကြီးစွာနဲ့ဒါပြန်လာညတိုင်းပြုမှဒါကိုအဖြစ်အဲပုံတဘောသူညရောက်အောင်ဆက်လက်ဆွေးနွေးဆင်နေပြည့်လို့ရှင်တော်တိုက်ပွဲပေါ့ဒီတိုက်ပွဲကြောင့်အများကြီးဒါယုံကြည်မှုပြပြသွားတယ်တော့ပြေတော့ဒီလူတွေက ဒီတပ်ပွဲကြောင့်ပဲဒါအင်းဂျန်ကြီးစဉ်နေပွဲလေပြတ်သွားနေတယ်အခုအရင်ကအင်းဂျန်ကြီးစဉ်နေလက်မှတ်ထုတ်မယ်ဆိုတော့ ACS ဆောင်မှာသူဒီတေတာမှာတပ်ပွဲဖြစ်လို့အခုအင်းဂျန်ကြီးလက်မှတ်ထုတ်မယ်ဗတ်မှအတုတ်မှာသူပါလာစရာအကြောင်းမရှိဖြစ်နေတယ်ဒါကြောင့်တင်ညင်းချင်းရေးကိုအာအနောက်ရှေ့ပြို့တာဒီတပ်ပွဲဒီခုကဒါအဲဒါကြောင့်အားလုံးမြင်တွေ့နေရတာပေါ့လေဒါကြောင့်တပ်ပွဲကိုတော့ရပ်ကိုရပ်ပေးမှဖြစ်ပါတယ်ဒါတက္ခူရပ်တပ်ပွဲနဲ့ပတ်သက်ပြုံးမှာဒီဒီရုပ်ကောပွဲမှာလည်းအများကြီးအနောက်ရှေ့ဖြစ်လာနေတယ်တပ်ပွဲတွေ บ่สร้าမ si ြမအဆူအဘက်ကရပ်ဖို့လိုတာလားဒီကချင်တော်လိုင်းအဖွဲ့အစည်းဘက်က KI ဘက်ကရပ်ဖို့လိုတာလားဆရာပါဦးဆိုလိုတာလဲခင်ဗျတဲ့ပွဲရပ်ဖို့စားဒီလက်နေကန်အဖွဲ့အစည်းနှစ်ဖွဲ့စလုံးကိုကျွန်တော်ပြောရှင်းတာဖြစ်တယ်ဒါဒါဒီခါလဲကြားလိုရှင်းအဆူရဘက်ကလိုအဲဒီလိုလို့တဲ့ပွဲဖြစ်လာလိရှိလဲဆိုအဆူရကလည်းဒါအဲဒီဒီလိုလိုတဲ့ပွဲဖြစ်ပေါ်လာအောင်တော့ သာမလို့ပို့လောတာမလို့ဆောင်ပို့လောတာတို့ဒါကြလေကြာလို့ရှင်ဒါလင်းနကန်တိုင်းတာလင်းနကန်အဖွဲ့စည်းဘက်ကအာနေချက်လောအပ်ချက်ကြောင့်ဖြစ်တဲ့ဆိုနဲ့အဒီတိုင်းတာလင်းနကန်အဖွဲ့ကဒါပြင်ဖို့လိုတာပေါ့အပြောချင်တာကဒါနှစ်ဖက်စလုံးကိုပြောချင်တာဒါမဲ့အထူးသဖြင့်အအတေကအကြဆုံးကတော့အဆွေရပဲကပါအဆွေရကတော့ဒါပို့ပြီးတော့မှဒီအင်နာတော့နဲ့တပ်ဖွဲ့ရှိတာကိုဒါကြောင့်မလို့ဒီအဆွေရတတိကိုအတေကထင်းပြီး သင်တာဘို့လောအမလာလို့တော့ကျွန်တော်ယူဆတာပေါ့เนาะအဲအဲ့ဒါတော့ကျွန်တော်ကတော့အပြည့်တင်တာလည်းမဟုတ်ဝေဖန်တာလည်းမဟုတ်ပါဘူးအဲဒါကျွန်တော်ရဲ့အမြင်ဒါအရိုးသားသားမြင်တဲ့အမြင်လို့ပြောပြနေတာပါအစစ်ရအသူသိပ္ပံတိနီသာဘို့လောမလာလို့ကျွန်တော်ထင်တယ်ပေါ့ဟုတ်ကဲ့ဒေါက်တာမနန်တို့ကြာခင်ဗျာရဖီကကျေးဇူးထူတင်ပါလေခင်ဗျာဟုတ်ကဲ့ကျွန်တော်လဲကျေးဇူးတင်ပါတယ်